တင့်အခွေကတင့်ကိုတဘောမကြရင်ဖြစ်တတ်တဲ့လက္ခဏာ73ချက်နံပါတ်1တက်ကြွမှုမရှိရှင်ခွေးဝေကအာယုံစိုက်ခံရတာကိုလိုရှင်ကြတဲ့သူတွေဖြစ်ပါရင်တကယ်လို့များတင်လာတဲ့ခါမှာတင့်ရဲ့ခွေးကအမိကိုမယမ်းခါဘူးဆိုတော့ဒါကတင့်ကိုတွေ့ရတဲ့အတွက်သူမပျော်လို့ပဲဖြစ်ပါရင်နံပါတ်2ရှောင်းနေရှင်မပျော်ရွှင်နေတဲ့ခွေးဝေဟာပုံနေတာဒါမှမဟုတ်တခြားအခန်းထဲမှာတွားနေတာပါရင်တကယ်လို့များတင်ဝင်လာမှပဲခွေးကလေးကအခန်းထဲကနေထွက်သွားမယ်ဆိုတော့ဒါဟာတင်တဲ့အသူမရှိရှင်တာကြောင့်ဖြစ်ပါရင်နံပါတ်3အမိကိုအောက်ဆိုင်ထားရှင်ဒါဟာလုံးဝကိုတိတာနေတဲ့အငန်းခံနေတဲ့လက္ခဏာတစ်ခုဖြစ်ပြီးတော့စိတ်ပိုင်းစရာလုံခြုံမှုမရှိနေတဲ့အခြေအနေဖြစ်ပါရင်သင်ရဲ့ခွေးကမပျော်နေဘူးဆိုရင်တခါတလေအဲ့ဒီလိုလက္ခဏာမျိုးပြတတ်ပါရင်နံပါတ်4အစားတောက်ကျွေးတာကိုငင်းဆိုရှင်တကယ်လို့များခွေးကလေးကတင့်ကိုမယုံတင်ကဖြစ်နေတယ်ဆိုရင်တော့တင့်ကျွေးတဲ့သူတို့အကြိုက်ဆုံးအစားအစာဆွေးနွေးမှငင်းဆန်တတ်ပါရင်ဒါဟာသင်ကသူတို့မစားတင့်တဲ့အစားအစာကိုစားလို့စူလိုက်ရင်လည်းဖြစ်တတ်ပါရင်နံပါတ်5မျက်လုံးချင်းဆုံရဖို့ငင်းဆန်ရှင်ခွေးလေးတွေကသူတို့ကြောက်နေတာမှမဟုတ်စိတ်ရှုပ်နေပြီဆိုတော့မျက်လုံးရှင်းဆုံးဖို့ငင်းဆိုတတ်ကြပါရင်ဒါကငါမင်းနဲ့မပတ်သက်ရှင်ဘူးလို့ပြောနေရှင်းတဲ့အတူတူပဲဖြစ်ပါရင်နံပါတ်6ဒရတကြီးဟောင်းနေရှင်ဒရတကြီးဟောင်းနေတယ်ဆိုရင်တော့တင့်ကိုသူတို့နဲ့ဝေးဝေးမှနေခိုင်းတာဖြစ်ပါရင်တင့်ရဲ့အပြုတ်မှုတွေကတင့်ရဲ့ခွေးကလေးအတွက်ချင်းချောက်မှုဖြစ်နေစေတာကြောင့်ဖြစ်ပါရင်နံပါတ်9တောက်တင်းတဲ့ကိုနေဟန်ထားငိနေတဲ့အမီးနဲ့ကပ်ပြနေတဲ့နေရက်တွေဟာသူတို့စိတ်ပြီးစီးနေပြီးတော့ကြောက်နေတယ်ဆိုတဲ့လက္ခဏာကိုပြသနေပါရင်တကယ်လို့များတင့်ခွေးရဲ့မျက်စံဖြူတွေကိုမြင်နေရပြီဆိုတော့ဒါကကောင်းတဲ့အရာမဟုတ်ပါဘူးခွေးရဲ့ကြောတလျှောက်အပေါ်ကလေဆံမွေးပေဟာထောင်လာပြီဆိုရင်ဒါကသူတို့ထိတ်လန့်နေတာဒါမှမဟုတ်ဒရွထွက်နေတာဖြစ်ပါရင်ခွေးပေဟာအန်ဒီရဲ့ကိုရင်ဆိုင်ဖြည့်ရှင်ရတော့မယ်ဆိုရင်လေဆံမွေးပေကထောင်လာပြီးကြီးလာတတ်ပါရင်ဒါကကိုက်တော့မယ်ဆိုပြီးတတိပေးနေတဲ့လက္ခဏာလေးဖြစ်ပါရင်နံပါတ်၈အလွန်အကျွံရှာနဲ့ရက်နေရှင်ခွေးပေကရှာနဲ့ရက်ပေးတာဟာရှစ်ခင်လိုပဲဆိုပြီးတော့အလွယ်တကူအတိတ်ပဲကောက်လွဲသွားနိုင်ပါရင်ဒါပေမဲ့လည်းဒါကသူတို့စိတ်ရှုပ်နေပြတတ်တဲ့လက္ခဏာဖြစ်ပါရင်ချစ်ခင်တာနဲ့သဘောကျတာရဲ့အကြာကကွာရှားမှုတည်တည်လေးပဲရှိပါရင်နံပါတ်ကိုတင့်ရဲ့အလှူရှာမှုကိုမျက်စိတောက်ထောက်လိုက်ကြည့်နေရှင်တကယ်လို့ခွေးလေးတစ်ကောင်ကတင့်ရဲ့အလှူရှာမှုတိုင်းကိုအဆက်မပြတ်လိုက်ကြည့်နေမယ်ဆိုရင်ဒါကသူတို့တင့်ရဲ့ဘေးမှာနေရတာစိတ်မသက်သာလိုပဲဖြစ်ပါရင်အဲ့ဒါကတော့ငါမင်းကိုမယုံလို့မင်းကိုမျက်ရှိမပြတ်စောင့်နေမယ်လို့ပြောနေရှင်းပဲဖြစ်ပါရင်နံပါတ်30ဖျက်ဆီးတတ်တဲ့အမှုအချင်းအရာဝတ္ထုတွေကိုကိုက်တာဒါမှမဟုတ်တနေရာကိုတူးနေရှင်းကသူတို့စီမှာပြဿနာတစ်ခုရှိနေတယ်လို့ဖော်ပြနေပါရင်တကယ်လို့များတင်မရှိတဲ့အချိန်တင့်ရဲ့အိမ်ကိုခွေးကလေးကဖျက်ဆီးထားတဲ့ဆိုတော့ဒါဟာသူတို့ဇွင်တော့ကရောက်နေတာကြောင့်ဖြစ်ပါရင်ဒါကတင်သူ့ကိုထားခဲ့လို့ဇွင်တော့ကရောက်နေတာလည်းဖြစ်နိုင်ပါရင်နံပါတ်7ရန်လိုစွာနဲ့ထိုးဟောင်းနေရှင်ဥတာဟောင်းတာစတဲ့အပြုတ်မွေကသူတို့ကြောက်စိတ်ဝင်နေတဲ့အချိန်မှာဖြစ်တတ်ပါရင်သူတို့အနာတရဖြစ်နေတဲ့အချိန်မှာဆိုရင်လည်းဖော်ပြတတ်ပါရင်ခွေးဝေဟာဖိအားဝေခံစားနေရတဲ့အချိန်မှာဆိုရင်တော့သူတို့ကိုယ်သူတို့ကာကွယ်ဖို့အတွက်ရံမှုတတ်ကြပါရင်အဲ့ဒီလိုမျိုးအပြုတ်မွေဟာသူတို့အတိတ်ကမငံ့တဲ့ကြောင့်လည်းဖြစ်နိုင်ပါရင်တင်ဝတ်ထားတဲ့အုတ်ထုတ်ဒါမှမဟုတ်တင်လျှော်ထားတဲ့ခေါင်းရှော်ရဲ့အနံ့ကြောင့်လည်းဖြစ်နိုင်ပါရင်နံပါတ်7အငင့်အကျွေးကိုနေရတလွယ်ဆွန့်ရှင်ကျမ်းမာရေးအခြေအနေကြောင့်မဟုတ်ဘဲနဲ့အငင့်အကျွေးကိုနေရမမှန်စွာဆွန့်ပြစ်ရှင်းကသူတို့စိတ်ရှုပ်ထွေးနေရှင်ကိုပြတာပေးပါရင်တင့်စီကိုဘယ်တော့မှပြန်မလာတော့ဘူးလို့ဆိုလိုနေတာပါဒါဟာစိတ်တော့ကရောက်တာရဲ့အကျိုးဆက်ဖြစ်ပြီးတော့ပြိဿံဆရာဝန်နဲ့ဆွေးနွေးတင်ပါရင်နံပါတ်7တခြားသူရဲ့စီကနေအာယုံဆိုင်မှုကိုတောင်းခံနေရှင်တခြားသစိမ့်ဝင်နဲ့ကစားနေပြီးတော့တင့်ကိုလစ်လူရှုနေမယ်ဆိုရင်ဒါဟာတင့်အပေါ်မှာယုံကြည်မှုကင်းမဲ့နေတာကြောင့်ဖြစ်ပါရင်တင့်ရဲ့ကစားပုံကစားနည်းမျိုးကိုသဘောမကျတဲ့အတွက်လည်းဖြစ်နေပါရင်တကယ်လို့များတင့်ရဲ့ခွေးကတင်းနဲ့မဟုတ်ပဲတခြားသူနဲ့ပွတ်တီးပွတ်တက်နေနေတယ်ဆိုရင်တော့အဲ့ဒါကသူတို့အဖို့ဖြစ်နေလို့ပဲဖြစ်ပါရင်ရှော်ဝါလိုမျိုးခွေးအမျိုးအစားတချို့ကတော့တယောက်ဆိုတယောက်မျိုးတဘောကြတဲ့ခွေးဝေဖြစ်ပါရင်ကြည့်ရှုပေးရပရိတ်တံများအလုံးကျေးဇူးတူတင်ရှိပါခင်ဗျာ။